အားလုံးပဲမင်္ဂလာပါအင်္ဂလိပ်စာကိုအခြေခံမှစ၍လေ့လာလိုသူများအတွက် ABC အခြေခံအင်္ဂလိပ်စာသင်ခန်းစာများကို Victory Ground မှာပညာဒါနအဖြစ်မျှဝေအပ်ပါတယ်ဒီနေ့ဆရာတို့ ABC အခြေခံအင်္ဂလိပ်စာသင်ခန်းစာအနေနဲ့လေ့လာရမှာက Basis Proposition အခြေခံဝိပတ်တွေကိုပထမဆုံးလေ့လာရမယ်။အဲဒီနောက်မှာတော့ Phrases of Place နေရာပြတဲ့စကားစုတွေလေ့လာရမယ်။နောက် Noun be place ရှိကြောင်းပြအခြေခံဝါကျ၄မျိုးကိုလေ့လာကြရမှာဖြစ်ပါတယ်။ဆရာတို့အခုလေ့လာနေတဲ့အခန်းကတော့ verb to be အခန်းဖြစ်ပါတယ်အင်္ဂလိပ်စာမှာအခန်းကြီး၃ခန်းရှိတယ် verb to be verb to do verb to have ဆိုပြီးတော့၃ခန်းရှိတယ်အဲ့ဒီအခန်း၃ခန်းတွေကဆရာတို့အခုလေ့လာနေတာက verb to be အခန်းကိုလေ့လာနေတာဖြစ်ပါတယ် verb to be အခန်းမှာဆရာတို့နီးအဖြစ်၅မျိုးရှိပါတယ်ပထမနီးကတော့ noun be now ဖြစ်ကြောင်းကိုပြတဲ့အခန်းနောက် noun be place ရှိကြောင်းကိုပြတဲ့အခန်းရဲ့ noun be adjective အရေးချင်းအရေးသွေးတို့ကိုပြတဲ့အခန်းရဲ့နောက် noun be verb ing ပြုလုပ်ကြောင်းကိုပြတဲ့အခန်းရဲ့ noun be verb eden ခံရကြောင်းကိုပြတဲ့အခန်းရဲ့ဆိုပြီးတော့ verb to be မှာနီး၅မျိုးရှိပါတယ်အဲ့ဒီနီး၅မျိုးမှာဆရာတို့နံပါတ်1ဖြစ်တဲ့ noun be now အခန်းကိုရှေ့ရသင်ခန်းစာတွေမှာလေ့လာခဲ့ပြီးပါပြီဒီနေ့တော့ဆရာတို့လေ့လာရမှာက noun be place ရှိကြောင်းကိုပြတဲ့အခန်းကိုလေ့လာရမှာဖြစ်ပါတယ် noun be place ရှိကြောင်းကိုပြပါသည်ရှိကြောင်းကိုပြတဲ့အခန်းကိုလေ့လာတော့မယ်ဆိုရင်ဆရာတို့ဒီအခန်းမှာသုံးတဲ့ဝိပတ်တရဲ့အကြောင်းကိုပထမဆုံးလေ့လာဖို့လိုအပ်ပါတယ်အင်္ဂလိပ်လိုဆိုရင်တော့ preposition လို့ခေါ်ပါတယ်မြန်မာလိုဆိုရင်တော့ဝိပတ်ပေါ့အဲ့တော့အခြေခံအဖြစ်သိထားရမယ့်ဝိပတ်ကလေးတွေကိုဒီနေရာမှာဆရာနဲ့အတူလေ့လာကြရအောင် on အပေါ်မှာ on အပေါ်မှာ in အထဲမှာ at နိုင်မှာတွင်ဝဲ at နိုင်မှာတွင်ဝဲ near near အနီးမှာအနားမှာ near near အနီးမှာအနားမှာ beside beside ဘေးမှာ beside beside ဘေးမှာ behind behind နောက်မှာ behind behind နောက်မှာ with နဲ့အတူနဲ့အတူ with နဲ့အတူနဲ့အတူ und ရ under အောက်မှာ under အောက်မှာ in front front of in front of ရှေ့မှာ in front of ရှေ့မှာဒါတွေကတော့အခြေခံအားဖြင့်သိထားရမယ် preposition ဝိပတ်တွေဖြစ်ပါတယ်ဝိပတ်တွေကတစ်လုံးနဲ့သုံးတာလည်းရှိသလိုသူကတွဲပြီးတော့သုံးတဲ့အတွဲသုံးတွေရှိပါတယ်ဒါကြောင့်မို့လို့ဝိပတ်နဲ့တွဲတဲ့စကားစုတွေကိုဆက်ပြီးတော့လေ့လာရမှာဖြစ်ပါတယ်များသောအားဖြင့်ဝိပတ်တွေကတော့ place နေရာကိုပြပါတယ်ဒါကြောင့်မို့လို့ phrase of place နေရာကိုပြတဲ့ဝိပတ်နဲ့တွဲတဲ့စကားစုလေးတွေလေ့လာကြည့်ကြရအောင် in the class အတန်းထဲမှာ in the class အတန်းထဲမှာ in the school ကျောင်းထဲမှာ in the school ကျောင်းထဲမှာ in the library စာကြည့်တိုက်ထဲမှာ in the library စာကြည့်တိုက်ထဲမှာ in the house အိမ်ထဲမှာ in the house အိမ်ထဲမှာ in the kitchen မီးဖိုချောင်ထဲမှာ in the kitchen မီးဖိုချောင်ထဲမှာ in the car ကားထဲမှာ in the car ကားထဲမှာ in the park ပန်းခြံထဲမှာ in the park ပန်းခြံထဲမှာ in the restaurant စားသောက်ဆိုင်ထဲမှာ in the restaurant စားသောက်ဆိုင်ထဲမှာ ဒီ
ဒီစကားစုလေးတွေကနေရာကိုပြနေတဲ့စကားစုလေးတွေဖြစ်ပါတယ်ဒါက noun be place ခန်းမှာဒီစကားစုတွေကိုသုံးမှာဖြစ်တဲ့အတွက်ကြောင့်မို့လို့စာကြောင်းတွေမတိဆောက်ခင်မှာဒီစကားစုတွေကိုဥစွာပထမလေ့လာခြင်းဖြစ်ပါတယ်နောက် on နဲ့တွဲတဲ့စကားစုလေးတွေဆက်ပြီးတော့လေ့လာမယ် on the table စပွဲပေါ်မှာ on the table စပွဲပေါ်မှာon the chair ကလပ်ထိုင်ပေါ်မှာ on the chair ကလပ်ထိုင်ပေါ်မှာ on the tree တပင်ပေါ်မှာ on the tree တပင်ပေါ်မှာ on the hill တောင်ကုန်းပေါ်မှာ on the hill တောင်ကုန်းပေါ်မှာ at home အိမ်မှာ at home အိမ်မှာ at work အလုံးမှာ at work အလုံးမှာ at the bus stop bus ကားမတိုင်မှာ at the bus stop bus ကားမတိုင်မှာ at the airport လေဆိပ်မှာ at the airport လေဆိပ်မှာဒီစကားစုလေးတွေက on ရဲ့ at ရဲ့နဲ့တွဲတဲ့စကားစုတွေဖြစ်ပါတယ်သူကတော့နေရာကိုပြနေတဲ့စကားစုတွေဖြစ်ပါတယ်နောက်စကားစုလေးတွေက with me ကျွန်တော်နဲ့အတူ with me ကျွန်တော်နဲ့အတူ with you မင်းနဲ့အတူ with you မင်းနဲ့အတူ with her သူမနဲ့အတူ with her သူမနဲ့အတူ with him သူနဲ့အတူ with him သူနဲ့အတူ with my mother ကျွန်တော်ရဲ့အမေနဲ့အတူ with my mother ကျွန်တော်ရဲ့အမေနဲ့အတူ with my father ကျွန်တော်ရဲ့အဖေနဲ့အတူ with my father ကျွန်တော်ရဲ့အဖေနဲ့အတူ with my wife ကျွန်တော်ရဲ့ဇနီးနဲ့အတူ with my wife ကျွန်တော်ရဲ့ဇနီးနဲ့အတူ with my lover ကျွန်တော်ရဲ့ချစ်သူနဲ့အတူ with my lover ကျွန်တော်ရဲ့ချစ်သူနဲ့အတူဒါကတော့ with နဲ့တွဲသုံးတဲ့နေရာပြစကားစုလေးတွေဖြစ်ပါတယ်စကားစုကိုအင်္ဂလိပ်လို phrase လို့ခေါ်ပါတယ်ဒီ phrase လေးတွေဟာဆရာတို့အခုလေ့လာမယ် noun be place ရှီချောင်းကိုပြတဲ့အခန်းကဏ္ဍမှာအဓိကနေရာကနေပါဝင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးတွေကိုဥစွာပထမလေ့လာလိုက်တာဖြစ်ပါတယ်နောက်ထပ်စကားစုလေးတွေဆက်ကြည့်မယ် near me ငါရဲ့အနားမှာ near me ငါရဲ့အနားမှာ near you မင်းရဲ့အနားမှာ near you မင်းရဲ့အနားမှာ near her သူမရဲ့အနားမှာ near her သူမရဲ့အနားမှာ near him သူ့ရဲ့အနားမှာ near him သူ့ရဲ့အနားမှာ near my mother ကျွန်တော်ရဲ့အမေအနားမှာ near my mother ကျွန်တော်ရဲ့အမေအနားမှာ near my father ကျွန်တော်ရဲ့အဖေအနားမှာ near my father ကျွန်တော်ရဲ့အဖေအနားမှာ near my wife ကျွန်တော်ရဲ့ဇနီးအနားမှာ near my wife ကျွန်တော်ရဲ့ဇနီးအနားမှာ near my lover ကျွန်တော်ရဲ့ချစ်သူအနားမှာ near my lover ကျွန်တော်ရဲ့ချစ်သူအနားမှာဒါကတော့နေရာကိုပြတဲ့ phrase စကားစုလေးတွေဖြစ်ပါတယ် now be place ရှီချောင်းကိုပြတဲ့အခန်းဆရာတို့ but to be မှာနီးငါမျိုးတဲ့ကဒုတိယနီးဖြစ်တဲ့ noun be place ဖြစ်ပါတယ် noun be place ကရှီချောင်းကိုပြပါတယ်ရှီချောင်းကိုပြတဲ့ဒီ noun be place မှာအခြေခံဝကြ၄မျိုးနဲ့ဥစွာပထမလေ့လာကြရမှာဖြစ်ပါတယ်အဲ့တော့အခြေခံဝကြ၄မျိုးအကြောင်းကိုရှေ့က noun be noun အခန်းမှာတော့အသေးစိတ်ရှင်းပြခဲ့ပြီးပါပြီဒီမှာလည်းပဲအကြမ်းမြင်ဆရာတို့သိထားဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဝကြတွေအားလုံးကိုဒီအခြေခံဝကြ၄မျိုးနဲ့ပဲတိဆောက်သွားမှာဖြစ်လို့ပါဒီနေရာမှာတော့ pronoun ဖြစ်တဲ့ he လေးနဲ့ဥစွာပထမကြည့်ရမှာဖြစ်ပါတယ် he ကပစ္စုပန်မှာ is နဲ့တွဲပါတယ်ဒါကြောင့် number 1အခြေခံဝကြ၄မျိုးမှာ number 1က he is number 2က he isn't
he is ဆိုတဲ့ number 1ကိုပြောင်းမြန်ရေးလိုက်တဲ့အခါမှာ number 3ဖြစ်တဲ့ is he ဖြစ်လာပါတယ် number 2 he isn't ကိုပြောင်းမြန်ရေးလိုက်တဲ့အခါမှာ isn't he ဆိုပြီးတော့ number 4ဝါကျဖြစ်လာပါတယ်ဒီတော့ number 1နဲ့ number 2ကအဖြေဝါကျတွေဖြစ်ပြီးတော့ number 3နဲ့ number 4ကတော့နောက်မှာ question မလေးတွေပါတယ်အဲ့ဒါမေခွန်းဝါကျတွေဖြစ်ပါတယ် he is ဆိုတဲ့ but to be ကရှိသည်ဖြစ်သည်လို့အဓိပ္ပာယ်ပေးပါတယ်ရှေ့မှာ noun be noun ကဖြစ်ကြောင်းကိုပြလို့မို့ noun be noun ခန့်မှာ is ကိုဖြစ်သည်လို့ကောက်ခဲ့တယ်ဒီမှာတော့ noun be place ခန့်ဖြစ်လို့မို့ရှိသည်လို့ဆရာတို့ကောက်မှာဖြစ်ပါတယ် he is သူရှိတယ် he isn't သူမရှိဘူး is he သူရှိလား isn't he သူမရှိဘူးလား he is he isn't is he isn't he အဲ့ဒီကွက်လက်ကလေးတွေထဲမှာဆရာတို့နေရာကိုပြတဲ့စကားစုကလေးတွေထည့်ရမှာဖြစ်ပါတယ်ဒီမှာဆရာတို့ဥပမာအနေနဲ့တစ်ခုထည့်ကြည့်မယ် he is in the class သူအတန်းထဲမှာရှိတယ် he isn't in the class သူအတန်းထဲမှာမရှိဘူး is he in the class သူအတန်းထဲမှာရှိလား isn't he in the class သူအတန်းထဲမှာမရှိဘူးလားဒီဝါကျလေးမျိုးကိုကြည့်လိုက်မယ်ဆိုရင် number 1နဲ့ number 2မှာဆိုရင် number 1ကရှိတယ်လို့ဖြေကြတဲ့အဖြေဝါကျဖြစ်လို့မို့သူကအဟုတ်ဝါကျ number 2ကတော့မရှိဘူးလို့ဖြေကြတဲ့ဝါကျဖြစ်လို့မို့အဲ့ဒါကမဟုတ်ဝါကျဖြစ်ပါတယ်အဖြေဝါကျနှမျိုးမှာ number 1ကဟုတ်ဝါကျ number 2ကမဟုတ်ဝါကျဖြစ်ပါတယ်နောက် number 3နဲ့ number 4ကတော့အမေးဝါကျတွေဖြစ်ပါတယ် number 3ကရှိလားလို့မေးတော့အဟုတ်အမေးဖြစ်ပြီးတော့ number 4ကတော့မရှိဘူးလားလို့မေးတဲ့အတွက်ကြောင့်မလို့မဟုတ်အမေးဖြစ်ပါတယ်ဒီဝါကျလေးမျိုးနဲ့ပစ္စုပန်အတိတ်အနာဂတ်ကာလ၃ပါးလုံးဆရာတို့ဒီနေရာမှာလေ့ကျင့်ရမှာဖြစ်ပါတယ်ပစ္စုပန်အနေနဲ့ဆရာတို့ pronoun တွေနဲ့လေ့ကျင့်သွားမှာဖြစ်ပါတယ်ပထမဆုံး I နဲ့လေ့ကျင့်မယ် I ကပစ္စုပန်မှာ am နဲ့တွဲတယ် I am not am I and I နောက်ကကွက်လက်လေးထဲမှာ in the class ဆိုတဲ့စကားစုလေးနဲ့ဆရာတို့အားလုံးကိုပစ္စုပန်ရောအတိတ်ရောအနာဂတ်ရောအားလုံးကိုလေ့ကျင့်သွားမှာဖြစ်ပါတယ် I am in the class I am not in the class am I in the class aren't I in the class ဒါကပစ္စုပန်အတိတ်မှာဆိုရင် I ကတော့ was နဲ့တွဲပါတယ် I was I wasn't was I wasn't I ဒါဆိုရင်ကွက်လက်လေးထဲမှာ in the class ကိုထည့်ပြီးတော့လေ့ကျင့်မယ်ဆရာနဲ့အတူလေ့ကျင့်ကြည့်ပါ I was in the class I wasn't in the class was I in the class wasn't I in the class အနာဂတ်မှာတော့ I က will be နဲ့တွဲပါတယ် I will be I won't be will I be won't I be ကွက်လက်လေးထဲမှာ in the class ဆိုတဲ့နေရာပြစကားစုလေးကိုထည့်ပြီးတော့ဆရာနဲ့အတူလေ့ကျင့်ကြည့်ပါ I will be in the class I won't be in the class will I be in the class won't I be in the class I ပြီးတော့နောက်ထပ် pronoun တွေနဲ့အစားထိုးလေ့ကျင့်အောင်မယ် I ရဲ့အများ we ကတော့အများဖြစ်လို့မို့ are နဲ့တွဲပါတယ် we are we aren't are we aren't we are in the class we aren't in the class are we in the class aren't we in the class ဒါကပစ္စုပန်အတိတ်ဆိုရင် we ကတော့ will နဲ့တွဲပါတယ် we will we want will we want we အစားထိုးမယ် in the class we will in the class we want in the class will we in the class want we in the class ဒါဆိုရင်အတိတ်နောက်တစ်ခုကအနာဂတ်မှာ we က will be နဲ့တွဲပါတယ် we will be we won't be will we be won't we be
စားထိုးမယ် in the class we will be in the class we won't be in the class will we be in the class won't we be in the class ဒါဆိုရင် we နဲ့ပစ္စုပန်အတိတ်အနာဂတ်ကာလသုံးပါးကိုအခြေခံဝါကျ၄မျိုး noun ပြီး place ရှိကြောင်းကိုပြတဲ့ပုံစံနဲ့ဆရာတို့လေ့ကျင့်လိုက်တာဖြစ်ပါတယ်နောက်ထပ် pronoun တစ်လုံးနဲ့လေ့ကျင့်မယ် I we ပြီးတော့ you နဲ့လေ့ကျင့်မယ် you က are နဲ့တွဲပါတယ် you are you and are you and you in the class ဆိုတဲ့စကားစုလေးနဲ့ပဲလေ့ကျင့်မယ် you are in the class you and in the class are you in the class and you in the class ဒါကပစ္စုပန်အတိတ်ဆိုရင်တော့ you က were နဲ့တွဲပါတယ် you will you want where you want you အစားထိုးမယ် in the class you will in the class you want in the class will you in the class want you in the class အနာဂတ်မှာတော့ you က will be နဲ့ပဲတွဲပါတယ် you will be you won't be will you be won't you be in the class လေးအစားထိုးပြီးတော့လေ့ကျင့်ရအောင် you will be in the class you won't be in the class will you be in the class won't you be in the class you will be in the class you won't be in the class will you be in the class won't you be in the class ဒါဆိုရင် you နဲ့ပစ္စုပန်အတိတ်အနာဂတ် noun ပြီး place ရှိကြောင်းကိုပြတဲ့အခြေခံဝါကျ၄မျိုးကိုလေ့ကျင့်လိုက်တာဖြစ်ပါတယ် now he နဲ့လေ့ကျင့်မယ် he ကတော့အနေဖြစ်လို့မို့ is နဲ့တွဲပါတယ် he is he isn't is he isn't he is in the class he isn't in the class is he in the class isn't he in the class ပစ္စုပန်ပြီးတော့အတိတ်မှာဆိုရင် he က was နဲ့တွဲပါတယ် he was he wasn't was he wasn't he in the class လေးနဲ့လေ့ကျင့်ကြည့်မယ် he was in the class he wasn't in the class was he in the class wasn't he in the class အနာဂတ်မှာတော့ will be နဲ့ပဲတွဲပါတယ် he will be he won't be will he be won't he be he will be in the class he won't be in the class will he be in the class won't he be in the class now she နဲ့လေ့ကျင့်မယ် she ကလည်းပဲပစ္စုပန်မှာ but to be is နဲ့တွဲပါတယ် she is she isn't is she isn't she is in the class she isn't in the class is she in the class isn't she in the class အတိတ်မှာဆိုရင် was နဲ့တွဲတယ် she was she wasn't was she wasn't she was in the class she wasn't in the class was she in the class wasn't she in the class အနာဂတ်မှာ will be နဲ့ပဲတွဲပါတယ် she will be she won't be will she be won't she be she will be in the class she won't be in the class will she be in the class won't she be in the class ဒါကပစ္စုပန်အတိတ်အနာဂတ်ကာလသုံးပါးနဲ့ noun ပြီး place ရှိကြောင်းကိုပြတဲ့အခြေခံဝါကျ၄မျိုးကိုတိဆောက်ပြီးတော့လေ့ကျင့်လိုက်တာဖြစ်ပါတယ်။ now he she တို့ရဲ့အများ they ကတော့အများဖြစ်လို့ပစ္စုပန်မှာ are နဲ့တွဲပါတယ်။ they are they and are they and they in the class ဆိုတဲ့စကားစုလေးနဲ့လေ့ကျင့်မယ်။ they are in the class they aren't in the class are they in the class and they in the class အတိတ်မှာဆိုရင်တော့ they က were နဲ့တွဲပါတယ် they will they want were they want they were in the class they want in the class were they in the class want they in the class အနာဂတ်မှာတော့ will be နဲ့ပဲတွဲပါတယ် they will be they won't be will they be won't they be they will be in the class they won't be in the class will they be in the class won't they be in the class
ဒါကတော့ပစ္စုပန်အတိတ်အနာဂတ်ကာလသုံးပါးကို noun be place ရှိကြောင်းကိုပြတဲ့ပုံစံနဲ့အခြေခံဝါကျ၄မျိုးကိုလေ့ကျင့်လိုက်တာဖြစ်ပါတယ် noun be place ရှိကြောင်းကိုပြတဲ့အခြေခံဝါကျ၄မျိုးလေ့ကျင့်ခန်းသင်ခန်းစာကိုဆက်ပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်လေ့ကျင့်ခန်းသင်ခန်းစာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာနဲ့အတူကြိုးစားပြီးတော့ live လေ့ကျင့်ဖို့လိုအပ်ပါတယ်ဒါဆိုရင်အစောကလေ့ကျင့်ခဲ့တဲ့ he is သူကရှိတယ် he isn't သူကမရှိဘူး is he သူကရှိလား isn't he သူကမရှိဘူးလားကွက်လက်ထဲမှာစကားစုနေရာကိုပြတဲ့စကားစုကလေးတွေအစားထိုးပြီးတော့ဆရာနဲ့အတူလေ့ကျင့်သွားကြမယ် he is in the house သူကအိမ်ထဲမှာရှိတယ် he isn't in the house သူကအိမ်ထဲမှာမရှိဘူး is he in the house သူအိမ်ထဲမှာရှိလား isn't he in the house သူအိမ်ထဲမှာမရှိဘူးလားနောက်ထပ်အစားထိုးအောင်မယ်နေရာပြတဲ့စကားစု in the car he is in the car သူကားထဲမှာရှိတယ် he isn't in the car သူကားထဲမှာမရှိဘူး is he in the car သူကားထဲမှာရှိလား isn't he in the car သူကားထဲမှာမရှိဘူးလားအခုအခန်းကဏ္ဍကတော့ noun be place ရှိကြောင်းကိုပြတဲ့အခန်းကဏ္ဍဖြစ်လို့မို့ရှိကြောင်းကိုပြတဲ့စကားစုတွေစကားလုံးတွေနဲ့ဆရာတို့လေ့ကျင့်ရတာဖြစ်ပါတယ် my uncle ဆိုတော့ဒီမှာတော့ noun အစစ်ကိုသုံးလိုက်ပါတယ် my uncle is in the car ငါဦးလေးကားထဲမှာရှိတယ် my uncle isn't in the car ငါဦးလေးကားထဲမှာမရှိဘူး is my uncle in the car ငါဦးလေးကားထဲမှာရှိလား isn't my uncle in the car ငါဦးလေးကားထဲမှာမရှိဘူးလား my uncle is at home ငါဦးလေးအိမ်မှာရှိတယ် my uncle isn't at home ငါဦးလေးအိမ်မှာမရှိဘူး is my uncle at home ငါဦးလေးအိမ်မှာရှိလား isn't my uncle at home ငါဦးလေးအိမ်မှာမရှိဘူးလားနောက်ထပ်ဆရာတို့ he is သူရှိတယ် he isn't သူမရှိဘူး is he သူရှိလား isn't he သူမရှိဘူးလားဆိုတဲ့ဒီအခြေခံဝါကျလေးမျိုးနဲ့ရှိကြောင်းကိုပြတဲ့စကားစုလေးတွေကိုအစားထိုးပြီးတော့ဆက်လက်လေ့ကျင့်သွားမှာဖြစ်ပါတယ်နေရာကိုပြတဲ့အခြေခံစကားစုလေးတွေကိုအစားထိုးပြီးတော့ဆရာနဲ့အတူလေ့ကျင့်ကြည့်မယ်ပထမဆုံးအစားထိုးမှာက in the class he is in the class he isn't in the class is he in the class isn't he in the class in the class ပြီးတော့ in the school ကျောင်းထဲမှာသူကျောင်းထဲမှာရှိတဲ့လေးကျောင်းလေ့ကျင့်မယ် he is in the school he isn't in the school is he in the school isn't he in the school now in the library စာကြည့်တိုက်ထဲမှာသူစာကြည့်တိုက်ထဲမှာရှိတဲ့လေးကျောင်းလေ့ကျင့်မယ် he is in the library he isn't in the library is he in the library isn't he in the library in the house အိမ်ထဲမှာလေ့ကျင့်မယ် he is in the house he isn't in the house is he in the house isn't he in the house in the kitchen မိဖို့ကြောင့်ထဲမှာတဲ့ဒီစကားစုလေးနဲ့လေ့ကျင့်မယ် he is in the kitchen he isn't in the kitchen is he in the kitchen isn't he in the kitchen in the car ကားထဲမှာလေ့ကျင့်မယ် he is in the car he isn't in the car is he in the car isn't he in the car in the park he is
in the park? He isn't in the park. Is he in the park? Isn't he in the park? In the restaurant နဲ့လေ့ကျင့်မယ်စားတောက်ဆိုင်ထဲမှာ He is in the restaurant. He isn't in the restaurant. Is he in the restaurant? Isn't he in the restaurant? နောက်ထပ်စကားစုလေးတွေအစားထိုးပြီးတော့ဆက်လက်လေ့ကျင့်အောင်မယ် At home ပထမဆုံးသူအိမ်မှာရှိတယ် He is at home. He isn't at home. Is he at home? Isn't he at home? At work သူအလုပ်မှာရှိတယ် He is at work. He isn't at work. Is he at work? Isn't he at work? At the bus stop ဘတ်စကားမှတ်တိုင်မှာရှိတယ် He is at the bus stop. He isn't at the bus stop. Is he at the bus stop? Isn't he at the bus stop? At the airport. He is at the airport. He isn't at the airport. Is he at the airport? Isn't he at the airport? Near me. ငါရဲ့အနားမှာသူငါရဲ့အနားမှာရှိတယ် He is near me. He isn't near me. Is he near me? Isn't he near me? Beside me. ငါရဲ့ဘေးမှာ He is beside me. He isn't beside me. Is he beside me? Isn't he beside me? With me. ငါနဲ့အတူ He is with me. He isn't with me. Is he with me? Isn't he with me? In front of me. ငါရဲ့ရှေ့မှာ He is in front of me. He isn't in front of me. Is he in front of me? Isn't he in front of me? ဒါကတော့ he နဲ့အခြေခံဝច၄မျိုးကိုနောက်ကနေရာပြတဲ့ပုတ်ကလေးတွေအစားထိုးပြီးတော့ရှီချောင်းကိုပြတဲ့ဝចပုံစံတွေကိုလေ့ကျင့်လိုက်တာဖြစ်ပါတယ်နောက်ရှီနဲ့လေ့ကျင့်မယ် She is near me သူမကကျွန်တော်နားမှာရှိတယ် She isn't near me သူမကကျွန်တော်ရဲ့အနားမှာမရှိဘူး Is he near me သူမကကျွန်တော်ရဲ့အနားမှာရှိလား Isn't she near me သူမကကျွန်တော်ရဲ့အနားမှာမရှိဘူးလား She is beside me သူမကကျွန်တော်ရဲ့ဘေးမှာရှိတယ် She isn't beside me သူမကကျွန်တော်ရဲ့ဘေးမှာမရှိဘူး Is she beside me သူမကကျွန်တော်ရဲ့ဘေးမှာရှိလား Isn't she beside me သူမကကျွန်တော်ရဲ့ဘေးမှာမရှိဘူးလား She is with me သူမကကျွန်တော်နဲ့အတူရှိတယ် She isn't with me သူမကကျွန်တော်နဲ့အတူမရှိဘူး Is she with me သူမကကျွန်တော်နဲ့အတူရှိလား Isn't she with me သူမကကျွန်တော်နဲ့အတူမရှိဘူးလား She is in my heart သူမကကျွန်တော်ရဲ့နှလုံးသားထဲမှာရှိတယ် She isn't in my heart သူမကကျွန်တော်ရဲ့နှလုံးသားထဲမှာမရှိဘူး Is she in my heart သူမကကျွန်တော်ရဲ့နှလုံးသားထဲမှာရှိလား Isn't she in my heart သူမကကျွန်တော်ရဲ့နှလုံးသားထဲမှာမရှိဘူးလားဒီမှာ she ကခုနက pronoun ခုတော့ noun လေးအစားထိုးမယ် Mama Mama is in the kitchen Mama ကမိဖို့ကြောင့်ထဲမှာရှိတယ် Mama isn't in the kitchen Mama မိဖို့ကြောင့်ထဲမှာမရှိဘူး Is Mama in the kitchen Mama မိဖို့ကြောင့်ထဲမှာရှိလား Isn't Mama in the kitchen Mama မိဖို့ကြောင့်ထဲမှာမရှိဘူးလား Mama is
at home. Mama Ema Shide. Mama isn't at home. Mama Ema Mishibu. Is Mama at home? Mama Ema Shila. Isn't Mama at home? Mama Ema Mishibula. Now te Niabia Sakasu Lady go. Qualatema Asato Biro, Sala Legend me. At home, Ema. She is at home. Duma Ema Shide. She is at home. She isn't at home. Is she at home? Isn't she at home? At work. She is at work. She isn't at work. Is she at work? Isn't she at work? At the bus stop. She is at the bus stop. She isn't at the bus stop. Is she at the bus stop? Isn't she at the bus stop? At the airport. She is at the airport. She isn't at the airport. Is she at the airport? Isn't she at the airport? Near me. She is near me. She isn't near me. Is she near me? Isn't she near me? Beside me. She is beside me. She isn't beside me. Is she beside me? Isn't she beside me? With me. She is with me. She isn't with me. Is she with me? Isn't she with me? In front of me. She is in front of me. She isn't in front of me. Is she in front of me? Isn't she in front of me? Dagaro, she ne achigan waja lemyo. Noun be place she jango piade akan. She jango piade ponzan lirigo sayaro lila matalaita pibare. Dini sayaro lila laita karo business proposition achigan wibati ajango tamazon lila re. Dudia anine phrases of place. Niyago piade sakasu ponzani go lila re. Now so noun be place. She jango piade akama, she jango piade achigan waja limyo go sayaro lila matalaita pibare.